ယနေ့ခေတ်မှာဒီဇိုင်းလောကကပိုပိုပြီးခက်လာပါလေ။ကျွန်တော်တို့မြင်မှုတာတွေအများများလာပြီမဲ့တချို့ဒီဇိုင်းတွေကတော့မကောင်းတဲ့နည်းနဲ့အံ့ဩအောင်လှုပ်လာကြပါလေ။ဆိုတော့ဒီနေ့တော့တမိုင်းတစ်လျှောက်အစိုးဆုံးရဟန်းရဲ့ဒီဇိုင်းပါဝင်ဆိုးရွားလာတဲ့ဒီဇိုင်းတွေအကြောင်းကိုတင်ဆက်ပေးသွားမှာဆိုတော့ဘယ်လိုဆင်းသင့်ပြီးပြီဆိုရင်စလိုက်ကြအောင်ပါခင်ဗျာ။ Evo for Bentley Laptop ဒီ Luxury Laptop က Bentley Super Car ကိုနမူနာယူပြီးတော့ထုတ်လုပ်ထားတာဖြစ်ပါတယ်။ Evo for Bentley Laptop တစ်ခုလုံးကိုလက်နဲ့တက်ဆင်ထားတာဖြစ်ပြီးတော့2008ခုနှစ်မှာထွက်ရှိလာတုန်းကပွက်လောရိုက်သွားခဲ့ပါသေးတယ်။အပြင်ဘက်မှာအစိမ့်မြင့်တရေနဲ့အုပ်ထားတာမလို့ကွန်ပျူတာနဲ့မတူပဲမိမလက်ဆွဲအိတ်နဲ့တွားတူနေကြတာဖြစ်ပါလိမ့်။2008မှာစတင်ထွက်ရှိတုန်းကတော့ဒေါ်လာ2000ဈေးရှိခဲ့တာဆိုတော့တမိုင်းတစ်လျှောက်ဈေးအကြီးဆုံး laptop တစ်ခုလို့သတ်မှတ်နိုင်ပါလိမ့်။ဒါပေမဲ့စွမ်းဆောင်ရည်ကအဲ့လောက်ထိမကောင်းလို့အောင်မြင်မှုတော့မရခဲ့ပါဘူး။ဘယ်သူကရောတရေအုပ်ထားတဲ့ laptop ကြီးကိုလိုချင်ပါလိမ့်ဗျာ။ဆိုတော့ဈေးကြီးပေးဝယ်ပြီးဆိုကြတဲ့က laptop man တိတာတဲ့ laptop ကိုပဲလိုချင်ကြမှာပုံမှန်ပါပဲ။ပါပဲပြောဒီ laptop ကိုဒီဇိုင်းဆွဲခဲ့တဲ့လူက fashion လောကကိုခြေချသင့်တယ်လို့တော့မြင်မိပါတယ်လင်းစကာယနေ့ခေတ် internet website တွေဟာစီးပွားရေးလုပ်တဲ့အဓိကနေရာတစ်ခုဖြစ်လာပါပြီလူတွေရဲ့အကြိုက်ကိုလေ့လာနေတဲ့အချက်လက်ဘီလီယံပေါင်းများစွာရှိနေပြီဖြစ်ပါတယ်စီးပွားရေးလုပ်ငန်း 99.99 ရာခိုင်နှုန်းလောက်ကအင်တာနက်ပေါ်မှာအတီပေါက်အလုပ်လုပ်နေကြပေမဲ့နာမည်ကျော် Linkscars website ကတော့သူများတွေနဲ့လုံးဝမတူပါဘူး UK Newcastle မှာနေတဲ့ကားရောင်းသမား Mr. Link ကသူ့ရဲ့ website ကိုကမ္ဘာအထူးဆန်းဆုံး website ဖြစ်အောင်ဖန်တီးလိုထားပါတယ်သူ့ရဲ့ဓာတ်ပုံတွေအများကြီးကိုထည့်ထားပြီး1950ခုနှစ်လောက်ကနာမည်ကျော်ခဲ့တဲ့သချင်းတွေရောတခြားရုပ်ပုံတွေအများကြီးကိုရှုပ်ရှက်ခတ်နေအောင်ထည့်ထားတာဖြစ်ပါတယ်စီးပွားရေးလုပ်နေတာနဲ့မတူအောင်ကိုပဲဒီလောက်ထိရှုပ်ရှက်ခတ်နေပြီမဲ့ website ဖန်တီးပြီးတစ်နှစ်အတွင်းမှာပေါင် 85 တန်းဖို့ရောင်းခဲ့ရတယ်လို့ဆိုပါတယ်အခုဆိုရင် website ကိုနေ့စဉ်ဝင်ရောက်သူ2,000+လောက်လည်းရှိနေသေးတာပါတခါတလေမှသူမတူအောင်ထူးခြားတဲ့ design တွေကလည်းအောင်မြင်နိုင်ခြေရှိနေတာများလားElephant Tower ထိုင်းနိုင်ငံမှာဆင်တွေကိုကံကောင်းခြင်းတင်ကြတာလို့သတ်မှတ်ထားတာနှစ်ပေါင်းများစွာရှိနေပါပြီ။ဒါကြောင့်ထိုင်းနိုင်ငံကလူချမ်းသာမိသားစုတစ်ခုကဆင်နဲ့ပတ်သက်သမျှပစ္စည်းတွေကိုစုဆောင်းလာခဲ့တာဖြစ်ပြီးတော့နောက်ဆုံးမှာတော့ဆင်တကောင်ပုံစံအတိုင်းအဆောက်အဦဆောက်ဖို့အတွက်ဆုံးဖြတ်လိုက်ကြပါတော့တယ်။သူတို့မိသားစုတွေကဖခင်ဖြစ်သူဟာနာမည်ကျော်အဆောက်အဦအင်ဂျင်နီယာဖြစ်တာမလို့သူတို့အိမ်မက်တကယ်ဖြစ်ပေါ်လာတယ်လို့ဆိုရမှာပါ။ဆင်တကောင်ပုံစံတိဆောက်ထားတယ်လို့ပြောပေမဲ့သိမ့်မတူတာကြောင့်ပုံစံကထူးဆန်းနေတာဖြစ်ပါလေဒီကွန်ဒိုမီနီယံအဆောက်အဦကြီးမှာပါတဲ့အီယာမမှန်အဝိုင်းကြီးနှစ်ချက်ဟာမျက်လုံးဖြစ်ပြီးတော့နရွက်နဲ့အမီးကိုတော့ဝရန်တာနဲ့ပုံဖော်ထားပါလေစင်းဆွဲနေရမှာတော့အယောင်ဆိုးထားတာပါဒါကြောင့်လဲဒီအဆောက်အဦကတစ်မျိုးလုံးကိုကံကောင်းခြင်းတွေပေးမဲ့အဆောက်အဦလိုဖြစ်နေတာပါထူးခြားတဲ့ပုံစံရှိပေမဲ့လည်းအတူမရှိတဲ့ဒီဇိုင်းဖြစ်နေတာကြောင့်လိမ့်စာတောင်ပြောပြစရာလိုမယ်မထင်ပါဘူးစင်တာဝါလို့ပြောလိုက်တာနဲ့အကုန်လုံးကသိနေတော့မှာပါLibrary of Kosovo ကျွန်တော်တို့ကကမ္ဘာရုပ်အစိုးဆုံးအဆောက်အဦလို့သတ်မှတ်ထားကြတဲ့အဆောက်အဦကိုရောက်နေတာဖြစ်ပါတယ်ကိုဆိုဗိုမျိုးသားစာကြည့်တဲ့အဆောက်အဦကရုံမဆိုးဘူးဆိုရင်တော့မှအတော်လေးထူးဆန်းတယ်လို့သတ်မှတ်နိုင်ပါတယ် Minecraft game တွေကအဆောက်အဦပုံစံဖြစ်နေပြီးတော့ဒီအဆောက်အဦဟာမူလာတန်းတုန်းကအေဗီနီးယားဘာသာတက္ကသိုလ်ရဲ့အစိတ်ပိုင်းတစ်ခုဖြစ်ခဲ့ပါတယ်ဒီအဆောက်အဦကိုဒီဇိုင်းဆွဲခဲ့တဲ့ဗိသုကပညာရှင်ကဘာကိုပြချင်တာလဲဆိုတာနားလည်ဖို့စူးစမ်းနေသူတွေအများကြီးရှိပါတယ်အဖြူရောင်အမိုးခုံ69ခုကအေဗီနီးယားရိုးရာကိုအခြေခံထားတာလို့ယူဆသူတွေရှိကြတယ်လို့တက္ကသိုလ်အဆောက်အဦဖြစ်ခဲ့တာကြောင့်အုံနောက်ပုံစံလုပ်ထားတာလို့ယုံကြည်ကြသူတွေလည်းရှိပါတယ်။ဒီစာကြည့်တိုင်းမှာအန်ဝစရာအကောင်းဆုံးအချက်ကတော့အရွယ်အစားပဲဖြစ်ပါတယ်။စာကြည့်တိုင်းအဆောက်အဦကရက်ကွက်အသေးလေးတစ်ခုလိုဖြစ်နေတာပါ။ဒီအဆောက်အဦကရုပ်ဆိုးတယ်လို့နာမည်ကျော်တာကြောင့်လာရောက်သူတွေလည်းအများကြီးရှိကြပါတယ်။အပြင်ဘက်ကဘယ်လောက်ပဲထူးဆန်းတဲ့ပြောပြောအတွေးမိုင်းကတော့အရန်ကိုအံ့ဩဖို့ကောင်းတဲ့အဆောက်အဦတစ်ခုပဲဖြစ်ပါတယ်။ The Boss Agnes Scott
တင်မြင်မှုများထဲမှာဘဲကားကရုပ်အစိုးဆုံးလဲဖြည့်ကြည့်ပါဦးတင်တော့ရဲ့အဖြေတွေကိုကျွန်တော်သိမှာမဟုတ်ပေမဲ့အများစုကတော့ Fira Multipla ကားဆိုပြီးတော့ဖြည့်ကြပါလိမ့်မယ်တင်ကကားအကြောင်းဘာမှမသိဘူးဆိုရင်တော့မှဒီကားကိုတွေ့တာနဲ့ရုပ်ဆိုးတယ်လို့ပြောမိပါလိမ့်မယ်ကားကပုံမှန်အတိုင်းလှုပ်လှုပ်ပေမဲ့ဘယ်သူမှစီးချင်မှာမဟုတ်ပါဘူးသတင်းတင်ဆက်သူ Jeremy Klopp ဆိုရင်ဒီကားကို TV ပေါ်မှာပဲဝေဖန်ဟာတာလုပ်ခဲ့တာပါဒီကားရဲ့ဒီဇိုင်းကိုကြည့်ရတာကားမမြင်ဘူးတဲ့တယောက်ကဒီဇိုင်းဆွဲထားတယ်လို့ဖြစ်နေပါလိမ့်ကတ်တွန်းကားတွေကကားစည်းလိုမျိုးတောင်ဖြစ်နေတာပါဘာပြောပြောဒီလိုကားတွေကိုလမ်းပေါ်မှာမောင်းခွင့်မပြုသင့်ဘူးထင်ပါလိမ့်ကိုလံဘီယံတင်းဆိုင်ကလစ်ကိတ်အိုလံပစ်ကစားပွဲမှာအမျိုးသမီးပြိုင်ပွဲတွေကလည်းပြိုင်ဆိုင်မှုပြင်းထန်လာကြပါပြီ2014အိုလံပစ်တုန်းကကိုလံဘီယာအမျိုးသမီးစပိန်စီဖွဲ့ရဲ့အကြောင်းကိုရောမှတ်မိကြပါလားအဲ့ဒီနှစ်မှာသူတို့ရဲ့ဝစ်စုံမှာအသားရောင်ကိုတုံးထားခဲ့လို့အဝေးကနေကြည့်ရင်အဝစ်မပါသလိုဖြစ်နေခဲ့တာပါအသားရောင်ချီကိုတုံးထားတဲ့နေရာကလည်းခါအောက်ပိုင်းနဲ့ပေါင်ကြားအထိနေရာကိုပဲကွက်ပြီးတော့ထည့်ထားတာဆိုတော့တတော်ကိုထူးဆန်းနေတာပါအင်တာနက်ပေါ်မှာဝေဖန်မှုတွေအများကြီးကြုံခဲ့ရတယ်လို့စပိန်ဖွဲ့ချုပ်ဥက္ကဋ္ဌကလည်းလက်ခံနိုင်စရာမရှိဘူးလို့ထုတ်ပြန်ခဲ့ပါတယ်။ဒါမဲ့အသင်းသားတွေကတော့ဝစ်ဆုံဘက်မှာယက်တီခဲ့ပြီးကီလိုမီတာယာနဲ့ချီကိုနိုင်ပေါင်းများစွာစပိန်နေဖို့အယောင်ကအရေးကြီးတာမဟုတ်ဘူး။တက်တောင်းတတရှိဖို့အရေးကြီးတာပါလို့တုံ့ပြန်ခဲ့ကြတာဖြစ်ပါတယ်။ဒါကတော့ကြပြကချော်နိုင်တဲ့ဒီဇိုင်းလွဲမှားမှုလေးတစ်ခုပဲဖြစ်ပါတယ်။The Boeing Vader 235ဒီရဟယင်ကခုနကကားရဲ့အကူဖြစ်မယ်ထင်ပါလေ Boeing Vader 235ရဟယင်ကနီးပညာမြင့်တိုက်ခိုက်ရေးရဟယင်တစ်စီးဖြစ်ပေမဲ့အယုတ်တစ်ခုနဲ့တောင်သွားတူနေပါသေးတယ်စစ်တပ်သုံးလင်းတွေဆိုတာကြီးလိုက်တာနဲ့ရှိန်စရာပုံစံပေါက်နေသေးပေမဲ့ဒီရဟယင်ကတော့လေဖြတ်နေတဲ့ရဟယင်တစ်စီးပုံစံပေါက်နေပါလေ1983မှာ American လေတပ်ကဒီရဟယင်ကိုတိစောက်ခဲ့တာဖြစ်ပြီးကံကောင်းစွာနဲ့စမ်းသတ်တဲ့အစ်စ်မှာပဲရပ်တန့်လိုက်ပါလေရန်သူတွေကိုရီပြီးတေအောင်လုံနိုင်ုံနဲ့စစ်ပွဲကိုနိုင်နိုင်မှာမဟုတ်ပါဘူး။ Boeing Vader 235 စာ AA-64 ပတ်ချီလို့လူသိများတဲ့ AA-64 ရဟယင်ကိုအစားထိုးထုတ်လုပ်ခဲ့ကြပြီးတကယ်လဲစစ်ပွဲမှာစွမ်းဆောင်ရင်ကောင်းခဲ့တာဖြစ်ပါလိမ့်မယ်။ဟုတ်ကဲ့ပါဒီနေ့တမိုင်းတစ်လျှောက်အစိုးဆုံးရဟယင်ဒီဇိုင်းပါဝင်ဆိုးရွားလာတဲ့ဒီဇိုင်းတွေအကြောင်းကိုတင်ဆက်ခြင်းကိုဒီမာရီမဲ့ရန်နာခြင်းပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ